ဒီကနေ့မနေ့ပဲနိုင်ငံတကာသတင်းတွေမှာဟိုလီတကြော်ဖြစ်သွားတဲ့မြန်မာပြည်သတင်းကြီးကတော့ရှင်းမြောက်တိုင်းစစ်ဌာနချုပ်လာရှိုးတိုင်းစစ်ဌာနချုပ်ကြီးတစ်ခုလုံးကိုတော်လှန်ရေးတပ်ဖွဲ့တွေကတိမ့်ပိုက်ထိန်းချုပ်လိုက်ပြီဆိုတဲ့သတင်းဟာကမ္ဘာသတင်းမီဒီယာတွေမှာကြပြန့်ပြန့်ဟိုလီတကြော်အန်ချီပနန်ပေါ်ပေါက်နေပြီဖြစ်ပါတယ်။ဒါကဘာကိုပြသသလဲဆိုရင်ကမ္ဘာပြည်ရတွေဘက်ကရှုမြင်ထားတဲ့မြန်မာပြည်ရဲ့တော်လှန်ရေးအနာဂတ်အလားအလာပေါ်မှာကြီးမားတဲ့ပြောင်းလဲမှုတွေအစပြုပြီဆိုတဲ့ပုံရိပ်ပဲဖြစ်ပါတယ်။တိုင်းစစ်ဌာနချုပ်ဆိုတာတနိုင်ငံလုံးမှာလက်ချိုးရည်လို့ရတဲ့ဌာနချုပ်ကြီးတွေဖြစ်ပါတယ်။လက်ချိုးရည်လို့ရတဲ့ဌာနချုပ်ကြီးတွေကိုတော့ကျွန်တော်တို့တော်လှန်ရေးတပ်ဖွဲ့တွေကညီညွတ်ကြနာတေချာတဲ့စစ်ရေးစုဖွဲ့မှုတွေနဲ့စနစ်တကျပေါင်းဆက်တိုက်ခိုက်နိုင်စွမ်းရှိပြီဆိုတဲ့ပုံရိပ်ဟာတော်လှန်ရေးတပ်ဖွဲ့တွေရည်စူးကြိုးပမ်းနေတဲ့ဆရာနာရှင်စနစ်ချေမှုန်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တည်ဆောက်ရေးစွမ်းဆောင်ရေးပြေဝကြောင်းပုံမှုထက်မြက်လာကြောင်းသက်သေလည်းဖြစ်သလိုအကြမ်းဖက်စစ်မင်းအောင်လှိုင်ဥဆောင်တဲ့ရခိုင်မြမတပ်မတော်ခေါ်အခုအခါမှာဥပဒေမဲ့ပြုကျင့်နေသောတရားမဝင်အာဏာသိမ်းပြီးပြည်သူတိုင်းသားတရက်လုံးကိုစစ်ကြေညာကလူတစုဆရာနာရှင်ဝါဒဆရာနာရှင်စနစ်တည်ဆောက်ဖို့ကြိုးပမ်းမှုဟာကြာဆုံးသွားပြီဖြစ်တဲ့အကြောင်းသက်သေဖြစ်ပါတယ်။ဒီတဲ့ပို့ပြီးတော့လေးနဲ့သုံးသပ်ပြရမယ်ဆိုရင်သုံးသပ်ချက်ဟာကျွန်တော်တို့ပြည်သူတိုင်းရင်းသားတော်လှန်ရေးဘက်သားတယောက်အနေနဲ့သုံးသပ်တာမျိုးထက်ကျွန်တော်ကိုယ်တိုင်ဟာစစ်တပ်ကတူကျောင်းစင်းတယောက်ဖြစ်တယ်စစ်ပညာသင်ခဲ့မှုတဲ့လူဖြစ်တယ်12နှစ်ကြာရခင်မြမတပ်မတော်ယနေ့ဖက်စစ်တပ်ထဲမှာကျွန်တော်လှုပ်ခဲ့မှုတဲ့လူဖြစ်တယ်ဒီလိုလူတယောက်နဲ့ကျွန်တော်နဲ့ထိတွေ့ဆက်ဆက်ပတ်သက်နေတဲ့ကျွန်တော် level လူတွေဆိုရင်အခုအတိုင်းမှုတွေတတ်မှမှုတွေဒါအခုမနေ့ကလက်နဲ့ချသွားတဲ့ဒီပုံမူကြီးတွေဆိုရင်ကျွန်တော်တို့ level တွေပါပဲဝင်မိုးနိုင်လို့ဆိုရင်ဆိုတော့ကျွန်တော်တို့ level 2တွေနဲ့ဆက်ဆံခုထိတွေ့သူတို့တွေနဲ့ဆွေးနွေးပြောဆိုသုံးသပ်ချက်တွေကိုထင်ဟပ်ပြီးကျွန်တော်ကပြောမှာဖြစ်တယ်တော်လိုင်းနယ်ပယ်မှာရှိတဲ့စစ်သားတယောက်အနေနဲ့စစ်သားဟောင်းတယောက်အနေနဲ့ရောလက်ရှိဖက်စစ်ကျန်းဖက်တပ်ထဲမှာအမှုထမ်းနေတယ်ဆိုတဲ့အရာရှိကြီးအရာရှိငယ်စစ်သားတွေအနေရဲ့ခံစားချက်ကိုပါထင်ဟပ်ပြီးသုံးသပ်ပြမှာဖြစ်တယ်သုံးသပ်ချက်ကတော့ကျွန်တော်တို့နိုင်ငံသားတွေကြီးပဲဖြစ်တဲ့ကြောင့်ခေတ်စနစ်ရဲ့စနစ်ဆိုးရဲ့တက်ရောက်မှုကိုဒန်းတူညီမျှခံစားနေရတဲ့လူတွေကြီးပဲဖြစ်တဲ့ကြောင့်ကျွန်တော်သုံးသပ်ချက်ကောလက်ရှိဖက်စစ်တပ်ထဲကအခိုင်ခံအောက်ကစစ်ကြုံတွေရဲ့သုံးသပ်ချက်ကောတိတ်မကွဲပြားပါဘူးအဲ့ဒါကဘာလဲဆိုတော့အခုသူ့ကိုယ်သူယာယီသမတရဲ့လို့ကြေညာလိုက်တဲ့မင်းအောင်လှိုင်လို့ရက်ယာယီသမတလို့သူတို့အတင်းခန့်ထားတဲ့မြစ်ဆွေဆိုသူတေကောင်ပေါင်းလဲအုံနောက်တောင်အလုံးမလုံးနိုင်တော့တဲ့လူဘာမှမစားနိုင်မတော့နိုင်မတွေးနိုင်မရေးနိုင်လက်မှတ်မထိုးနိုင်တော့တဲ့လူတယောက်ကလက်မှတ်ထိုးပြီးလွှဲရပါတယ်ဆိုတဲ့စာတစောင်နဲ့နတိုးမုံယိုသို့ဆိုအာနာရှင်မုံယိုနေတဲ့အာနာကိုမရမနေလူချင်းတက်မှတ်နေတဲ့မင်းအောင်လှိုင်ကဘယ်သူလက်မှတ်တော်ထိုးနိုင်တယ်မရှိတဲ့လူတယောက်ကလက်မှတ်ထိုးလွှဲပြောင်းပါတယ်တဲ့သူကိုစပြီးယူကွက်တစ်ကွက်ယူဒီကကျွန်တော်တို့သုံးသပ်ချက်ဟာအခုမစ္စတာရှောင်းတနယ်ရဲ့စာအုပ်တွေထဲမှာလည်းပါတယ်ပြန့်လွင့်လာတဲ့ယုံကြည်ထိုက်သော source တွေရဲ့သတင်းလည်းပါတယ်ဒါကဘာလဲဆိုတော့လူထုကောင်ဆောင်ဒေါအောင်ဆန်းစုကြည်ရွေးကောက်တင်မြောက်အောင်ပွဲရရှိပြီးတဲ့နောက်မှာရွေးကောက်ပွဲအောင်မြင်ပြီးတဲ့နောက်မှာသူဟာသွားပြီးသူ့ကိုသမ္မတပေးပါသူ့သမ္မတပေးရင်ရွေးကောက်ပွဲအတိမတ်ပြုမယ်အာဏာလွှဲပြောင်းမှုကိုသူတို့ဆက်လက်ထောက်ခံမယ်ဒါပေမဲ့သမ္မတဆိုတာလမ်းဘေးဈေးတယ်တွေတဲ့ဈေးကောင်းရွေးကောက်တာမှမဟုတ်ပဲသမ္မတပေးပါတဲ့တောင်းတော့ဒေါ်ဆန်းစုကြည်ကခွင့်မပြုလက်မခံခဲ့လို့အခုအာဏာသိမ်းတာဆိုတော့သမ္မတယူနေတဲ့မင်းအောင်လှိုင်သမ္မတအတင်းဖြစ်ချင်နေတဲ့မင်းအောင်လှိုင်သူ့မှာဘာရည်ချင်းမှမရှိဘဲနဲ့ဖားတတ်ရားတတ်လူတတ်တဲ့လိန်တတ်တဲ့ညာတတ်တဲ့နောက်တစ်ခါသူ့တခြားကြည့်ပါအယူကြောက်မျက်လုံးပိုင်ရှင်ပါသူ့မျက်လုံးတခြားကြည့်စိတ်တစစိတ်ပိုင်းစိတ်ပညာရှင်တွေကောင်းကောင်းအကဲဖြတ်နိုင်လိမ့်မယ်သူဟာနူးနူးညံ့ညံ့လေးရင်လေးနဲ့ယူသွနေတဲ့ကြောက်မျက်လုံးပိုင်ရှင်ဟုတ်စိတ်တစဆန်တဲ့အပြုတ်မှုနဲ့သမ္မတဖြစ်အောင်အိမ်မက်တွေလည်းမဲ့သမ္မတဖြစ်ကိုဖြစ်ရမယ်ဆိုပြီးရအောင်ကြိုးစားနေအခုသမ္မတဖြစ်ဖို့သူလမ်းကြောင်းဘလို့မှမရှိတော့ခုတတန်းကုန်ကနေ6ရက်9ရက်လောက်အလိုမှာသူ့ကိုယ်သူယာယီသမ္မတဆိုအတင်းကျင်ညာပြီးသမ္မတနာမည်သမ္မတခုံဝင်ယူလိုက်တာဖြစ်တယ်ဒါပေမဲ့သမ္မတခုံတက်ထိုင်နေတာကြာပါပြီ
မြစ်ဆွေယာယီသမ္မတသာနာမည်ပေးထားတယ်မြစ်ဆွေအဝင်မခံဘူးမြစ်ဆွေကသူ့ဒုသမ္မတရုံးခန်းမှာပဲသူ့အတူတစ်ခါလေးလာအခုတော့ယူစေးထိုးခံတော့မြစ်ဆွေလည်းယူသွားပြီပေါ့ဆောင်းမောင်ယူစေးထိုးသလိုမြစ်ဆွေယူစေးထိုးတာပေါ့ဆိုတော့သမ္မတဒီပလင်ရှိတဲ့သမ္မတရုံးခန်းကိုမင်းအောင်လှိုင်ကယူကြအောင်ဆောင်ပြီးဝင်ထိုင်နေတာကကြာပြီဒီ3နှစ်တော့တည်းမှာအခုမှသူ့ကိုတရားရေးသမ္မတဆိုပြီးတော့ကျင်းညာအဲ့တော့အကဲဖြတ်ချက်ကိုလိုတိုရှင်းတင်ပြရရင်လက်ရှိတိုင်းမူတမမူအဆင့်ရှိတဲ့ပုံကိုယ်တွေရောအောက်ခြေကတပ်ဖွဲ့ဝင်တွေအာရုံရောတေကောင်ပေါင်းလဲငါတို့တပ်မတော်ကြီးကိုငါတို့ကောက်ွယ်မရမယ်ဆိုတဲ့ယုံကြည်ချက်ပုံစံမျိုးရိုက်သွင်းခံထားရလို့ငါတို့တော့ကောက်ွယ်မရမယ်ဆိုပြီးအသေးခံတိုက်နေတဲ့စစ်တီတော်တွေကရောအခုတတန်နဲ့ထွက်လာတဲ့သုံးဖြတ်ချက်မှတ်ချက်ရှိပါတယ်အဲ့ဒါကဘာလဲဆိုတော့မင်းအွန်လိုင်းယူသွားပြီမင်းအွန်လိုင်းစိတ်တစလုံးဝဝေဒနာတွေဖြစ်သွားပြီသူတို့ချင်းချင်းကြားထဲမှာလည်းမယုံအခု6လုံးနှန်းဆိုတဲ့တန်းရွှေသိန်းစိတ်ဒီရွှေမန်းတကယ်ရခင်စစ်ဗိုလ်ချုပ်ကြီးဟောင်းနေတဲ့နေရာကိုလည်းအခုပိတ်ဆို့ပြီးတော့အကျယ်ချုပ်သဘောလှုပ်လိုက်ပြီဆိုတော့လည်းအားလုံးသိပြီဖြစ်တယ်သူတို့ချင်းချင်းကြားလည်းသူတို့မယုံသူရဲ့တိုင်းမှုတွေကြားမှာလည်းသူတို့မယုံလို့တိုင်းမှုတွေအခုဖမ်းခံရဆိုရင်3 4 5ယောက်ရှိသွားပြီလာမိုးကစပြီးတော့နောက်တစ်ခါကျွန်တော်နဲ့ဒီကကနဲ့ညွန်ချုပ်ဆိုလဲဝင်းလွင်သူလဲဖမ်းခံရတယ်ထောင်စနစ်ကြခံရတယ်စောတန်းလိုင်းဖမ်းခံရတယ်သူ့တိုင်းမှုလေသူမယုံတော့ဘူးတိုင်းမှုအစ်စ်နေလဲဟိုကောင်ဖမ်းဒီကောင်ရွှေ့ဒီကောင်ဖမ်းဒီကောင်အခုဒီကောင်ခန်းလိုက်တဲ့ခန်းစာပဲထုတ်သေးတယ်တခြားမဟုတ်သေးဘူးနောက်တစ်ယောက်ပြောချင်းတယ်လို့ဒါစီရေးခေါင်းဆောင်တယောက်လောက်ရမယ်အလုပ်မဟုတ်ဘူးနိုင်ငံတော်အဆင့်ရှိတဲ့တပ်မတော်ခေါင်းဆောင်တယောက်လောက်ရမယ်အလုပ်မဟုတ်ဘူးစောက်ယူတယောက်ရဲ့အလုပ်တွေဖြစ်တယ်ထင်တယ်လို့လှုပ်ထင်တယ်လို့ခိုင်းအောက်ချီကြိုက်တယ်လို့သေးသူကတော့စောက်အပြုံးမပြတ်ဘူးယူသွတ်တဲ့ကြောက်မျက်လုံးနဲ့အပင်တွေကိုပြုံးပြုံးကြီးစိုက်ပြနေတာကြည်ချင်းအဖြစ်သူဟာစိတ်ပိုင်းဆိုင်ရာလုံးဝတက်ခိုင်နဲ့နီးလို့လားမသိဘူးတွတ်ခါအောင်ယူသွားပြီဖြစ်တယ်အဲ့တော့စောက်ယူနောက်လိုက်လူမိုက်အဖြစ်အသက်သေးခံကာကွယ်မလားကျွန်တော်တို့မျှော်လင့်ကြိုးပမ်းတည်ဆောက်နေတဲ့ငြိမ်းချမ်းတိုးတက်ဖွံ့ဖြိုးသော Federal Democracy နိုင်ငံတော်တစ်ပြည်ထောင်စုနိုင်ငံတော်တစ်ကိုအပြည့်အဝကာကွယ်နိုင်စွမ်းရှိတဲ့ Professional Federal Army ရှစ်ပေါ်လာရေးမှာမိမိတို့တက်မြောက်ထားတဲ့စစ်ပညာတွေနဲ့မိမိတို့ထိန်းချုပ်ထားတဲ့ Military Institution Department အသီးသီးကိုဟန်ချက်ပုံစံမပြတ်စေပဲကျွန်တော်တို့နဲ့အတူဒါရောက်ပူးပေါင်းလက်တွဲပြီးချိတ်ဆက်ခါဟန်ချက်မပြတ်ဖက်စစ်မရောက်နိုင်တဲ့အကြမ်းဖက်စနစ်အာဏာရှင်စနစ်ကိုဖယ်ရှားဒီမိုကရေစီနိုင်ငံတော်တစ်ကိုအတူသွားမလားလက်ရှိဖက်စစ်အကြမ်းဖက်တပ်ထဲမှာစိတ်မပါတော့ပဲစောက်ယူနောက်လိုက်လူမိုက်တွေလုံနေရတဲ့တငယ်ချင်းတွေကိုနောက်ဆုံးဝန်တိုင်ပေးလိုက်တယ်အယူရဲ့နောက်လိုက်ဖြစ်တည်သွားတာဟာသားသမီးတွေပါဂုံတိခါငယ်ကြံခဲ့တယ်လေငါဖေကဘာလို့တည်သွားလဲစောက်ယူခိုင်းတာလုတ်သွားတဲ့လူမိုက်ဖြစ်နေတည်သွားတာလို့သားသမီးတွေတစ်သလုံးနောင်တရချန်ထားခဲ့မလားကျွန်တော်တို့ပြောနေအားလုံးအသက်ရှင်ဝင်းဝင်း situation နာဂတ် Federal Democracy နိုင်ငံတော်တစ်ကိုတူတူတိဆောက်ကြမယ်တိုင်းပြည်ကိုအခုပျက်စီးစေခဲ့တဲ့အကြောင်းအရာတွေဘာတွေလဲပျက်စီးစေခဲ့တဲ့လုပ်ရက်တွေကိုလုပ်နေတဲ့အကျင့်စာရိတ္တပြက်ပြချစားပြီးတော့အာဏာရှင်နေရာတိဆောက်ဖို့ကြိုးစားနေတဲ့ဖောက်ပြန်သောလူဒန်းစားရဲ့ကြည်ကြည်တဲ့ချမ်းသာမှုပုံမတိုးပွားလာတဲ့အလျောက်အောက်ခြေပြည်တော်စုတိုင်းသားနိုင်ငံသားခင်ဗျားတို့တပ်မတော်ဆိုတဲ့စစ်သားတွေရဲ့သားသမီးတွေအထိဘလောက်စုပ်ပြတ်ဆင်းရဲငတ်ပြတ်ဒုက္ခရောက်နေတယ်လေခင်ဗျားတို့အဖြေမှန်ကိုသိပြီးဖြစ်တယ်အဲ့တော့အဖြေမှန်ကိုသိပြီဆိုရင်စောက်ယူနောက်လိုက်လူမိုက်အဖြစ်ဆက်ပြီးတော့မိုက်တွင်းနှက်မလားပြည်သူနဲ့အတူဟောဒီမှာပြည်သူစစ်သားတွေရှိတယ်ကျွန်တော်တို့ဖက်ချမ်းမှာစီရီယန်လောက်လာတဲ့အရာရှိစစ်တီတွေအမြောက်အများရှိတယ်တိုင်းသားတပ်ဖွဲ့နဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်နေတဲ့လူတွေခင်ဗျားတို့ချင်းနေသလိုဒီဘက်ကိုတော်လိုင်းဘက်ကိုပူးပေါင်းရင်ငါတို့တတ်ခံ no မကျွန်တော်တို့ရှိတယ်နောက်အခုဆိုရင်ဝင်းမိုးနိုင်တို့လက်နဲ့ချလာတယ်တာတာရပျော်ရွှင်ရွှင်မဲ့အလားတူပဲပူပေါင်းလာတဲ့စစ်တီရာရှိတွေပျော်ရွှင်ရွှင်မဲ့ကျွန်တော်တို့ကတက်ကဲကိုတိုက်ဝင်တကယ်ကိုပဲfacility အပြည့်စုံနဲ့ကျွေးမွေးပြုစု uniform အပြည့်စုံမစင်နိုင်သေးတာပဲရှိတယ်ဒါလည်းရန်ပုံငွေခက်ခဲတော်လိုင်းရေးအသုံးပြုနေတဲ့အခြေအနေမျိုးကြောင့်ဒါပေမဲ့မကြခင်တွင်းမှာပြည်သူထောက်ခံမှုနိုင်ငံတကာပတ်မှုကူညီမှုနဲ့တူကျွန်တော်တို့မျှော်လင့်ကြိုးပမ်းချိကတ်တိဆောက်မဲ့ပြည်တော်စုကာကွယ်ရေးတပ်တော်မြူတီအစုဖွဲ့တွေကောင်းထည့်ပေါ်လာမှာဖြစ်တယ်။သက်ဆိုင်တာဝန်ရှိသူတွေလည်းကြိုးပမ်းနေကြတာရှိတယ်။ပေါင်းဆက်ပြီးတော့စစ်ရေးချိတ်ဆက်တိုက်ပွဲဝင်မဲ့ဟန်ချက်ညီစစ်စင်ရေးကြီးတွေစစ်စင်ရေးတေးသေးလေးတွေမဟုတ်ဘူးစစ်စင်ရေးကြီးတွေမကြခင်ပေါ်ပေါက်လာမှာဖြစ်တယ်။အဲ့တော့အညာအရင်တော့ပြောတယ်အညာခံနေရသလားမဟုတ်ပါဘူး။အညာမညာပါဘူး။အညာလာမှာပါ။အဲ့တော့ပြည်တော်စုတိုင်းသားအားလုံးမိုးကုတ်ကပြည်သူပြည်သားတွေဓာတ်ပုံတွေဗီဒီယိုဖိုင်တွေတွေ့ရပါလိမ့်မယ်။တကယ့်ကို
ရင်နဲ့အသေးတွေကပျော်ရွှင်နဲ့အပြုံးနေနဲ့နေတွေဝိုင်းနေတဲ့အပြုံးနေနဲ့ပန်းကုန်းတွေကိုစီကင်ပြီးတော့စက်သိန်းနဲ့တပြန်းပြန်းထပြီးတော့စစ်ကြောင်းကြီးတွေခြိတက်လာတဲ့စစ်တီတော်တွေကိုပြည်သူသားကောင်းစစ်တီတော်တွေကိုတုံတုံကြီးလက်နဲ့ဝန်းလာလိုက်တာငါတို့သားသမီးတွေငါတို့မွေးရမြေကိုကာကွယ်ပေးဖို့ငါတို့မြို့ကြီးကိုကာကွယ်ပေးဖို့ငါတို့တွေဖက်စစ်အကြမ်းဖက်တွေရဲ့ထိန်းချုပ်အုပ်ချုပ်ထားခြင်းကနေလွတ်မြောက်အောင်လုပ်ပေးဖို့ပြန်ဝင်လာပြီးကြိုးဆိုရမယ့်ရဆွဲတွေနီးကပ်လာပြီးဖြစ်တယ်အဲ့တော့ခင်ဗျားတို့ဆိုတာလက်ရှိဖက်စစ်အကြမ်းဖက်မင်းအွန်လိုင်းစောက်ယူမင်းအွန်လိုင်းရဲ့နောက်လိုက်လူမိုက်တွေဖြစ်ပုံသွင်းထားခံရတဲ့စစ်ကြုံဘွားရောက်နေတဲ့ခင်ဗျားတို့ပြည်သူတွေရဲ့လိုက်လဲဝမ်ဘန်တတာပျော်ပျော်ရွှင်ရွှင်ပန်းကုတ်ကျွတ်ကြိုးဆိုတာကိုခံကျင်သလားစောက်ယူမင်းအွန်လိုင်းခိုင်းရလုံနေတဲ့ခိုင်းဘတ်လူမိုက်ဖြစ်ကရုံထွက်လိုက်စင်တန်းတွေရွှေတက်ထားတဲ့အပွင့်တွေအဆောင်ရောင်တွေကားကောင်းကောင်းကြီးစီးနေပြီးတော့ဂုံတိတ်ခါမဲ့နေတဲ့ဘဝထရှင်းချင်းပြောရရင်ဝေကောင်းစားကောင်းဝင့်ထားတဲ့လူမိုက်စစ်ကြုံလူကြီးလူကောင်းရောင်ဆောင်ထားတဲ့စောက်ယူနောက်လိုက်အရာရှိအမိခံထားပြီးတော့အတွေးခေါ်အသုံးမချနိုင်မဲနဲ့ကြုံတာနေရတဲ့ဘဝဗန်ထဲမှာခိုးရဝတ်ထားတဲ့သိမ်းမောင်းတန်းမောင်းများစွာရှိနေပြီးအချိန်မီပိတ်သိမ်းဗန်သိမ်းခံရပြီးတော့အချိန်မီခွေးဖြစ်သွားနိုင်ဆိုတဲ့အခြေအနေထရှင်းချင်းပြောရရင်အချိန်တိုတော်တွင်လူပြည်ကဗီဇာကုန်သွားနိုင်တဲ့လူမိုက်နောက်လိုက်ဘဝနဲ့ဆက်နေမလားတိုင်းစစ်တပ်ကြုတ်တီတောင်ကြလာပြီမင်းအောင်လည်းဘာဆက်လုပ်မလဲစောက်ယူဘာဆက်လုပ်မလဲစောက်ယူနောက်လိုက်လူမိုက်တွေဘာဆက်လုပ်မလဲအေးအိုးကျွန်တော်တို့ကြည်ဘူးတဲ့ကျော်ဟင်းကားတကားရှိပါတယ်ကျော်ဟင်းရိုက်ထားတဲ့ကားတကားရှိပါတယ်ကျော်ဟင်းကဒုတ်တူတစ်ချောင်းနဲ့အရန်ကားနေနော်ရန်ကားနေတယ်ပန်းမြန်လေကဥယျာဉ်မှုလို့ထင်တယ်ကားနာမည်ဘလို့ပဲရန်ကားခဲ့အမြင်မှန်ရသွားတဲ့ဒီနေ့သူ့ကိုအားလုံးကလက်ခမောင်းလက်ခုပ်တီးဝမ်းပြောင်းကျွန်တော်တို့အခုကိုဝန်ဆောင်တွေငွေဖွားခါနီဗုဒ္ဓဘာသာကိုးကွယ်သူတွေယုံကြည်ကြတဲ့ဓာတာတစ်ပုဒ်ရှိတယ်အင်္ဂုလိမာလာတော့အင်္ဂုလိမာလာဆိုတာသူမသိခင်သူနောင်တတရားမရခင်လက်ညှိုးပေါင်း1999ရောက်တောင်တတ်ခဲ့ပြီးနောက်ဆုံးတစ်ချောင်းတယောက်တတ်ခါနီမှာဘုရားရှင်နဲ့တွေ့ပြီးတော့သူကျွတ်တန်းဝင်တယ်ရဟနာဖြစ်သွားတယ်သူ့ရဲ့အင်္ဂလိမာလာတုတ်တန်းဆိုတဲ့တုတ်တန်းဟာအန်ဒီအရန်ရောက်နေတဲ့အချိန်ကိုဝန်ဆောင်မိဖွားဖို့အခက်အခဲအရန်ကြီးနေတဲ့အချိန်မှာဒါကိုရွတ်ရင်တော့ရှောရှုမွေးဖွားနိုင်တဲ့တကူဆွမ်းထက်တယ်ဆိုတဲ့သဘောတရားခင်ဗျားတို့ပြန်စဉ်းစားပါဘလောက်ပဲမိုက်ခဲ့ပြီးအခုဆိုဖက်စစ်မင်းအွန်လိုင်းစောက်ယူရဲ့ခိုင်းသမျှကြောင့်တိုင်းပြည်လဲဖို့ညံ့ညံ့ကြေတော့ဖြစ်ပြီးမြို့ကြီးအတော်များများလဲပြပုံအတိနီးပြဖြစ်နေပြီးလူပေါင်းသိန်းနဲ့ချီပြီးလဲသေပြီးပြီသိန်းနဲ့ချီပြီးသေပြီးပြီတုံးနှစ်တော်ကာလအတော်တွင်2019ထိ15ဒီ19ထိဘလောက်ပျော်ရွှင်ွယ်ကောင်းခဲ့တဲ့နိုင်ငံတော်ကြီးလဲခင်ဗျားတို့လည်းသိပဲခင်ဗျားတို့ရဲ့လိုင်းကန်းတွေကိုကျွန်တော်တို့ခေါင်းဆောင်ဒေါ်ဆန်းစုကြည်လာတယ်ခင်ဗျားတို့ရဲ့ဘဝအမှန်တွေကိုကြည်ခွင့်ခဏလေးပဲရလိုက်တယ်ချက်ချင်းခင်ဗျားတို့ရဲ့ဘဝအမှန်တွေကိုကြည်ခွင့်မရအောင်ဖက်စစ်ငရဲခွေးမင်းအောင်လိုင်းအာဏာရှင်ပိတ်လိုက်အောက်ခြေစစ်သားတွေဘဝကိုဒေါ်ဆန်းစုကြည်ကြည်ခွင့်မရအောင်ပိတ်လိုက်ဒေါ်ဆန်းစုကြည်ကရဲဝန်ထမ်းလေးတွေစစ်တီဝန်ထမ်းလေးတွေလိုင်းကန်းရန်ရသွားပြီးတိုးတက်မြင်မအောင်အဆောက်အုံတွေဆောက်ဖို့ချက်ချင်းတင်လာတွေချပေးချက်ချင်းအဆင့်မြင့်ဖို့ကြိုးစားတယ်မင်းအောင်လိုင်းအဆင့်မြင့်မခံဘူးအောက်ခြေတပ်သားတွေအဆင့်မြင့်လာရင်လူနေမှုဘဝမြင့်လာရင်အတွေးခေါ်မြင့်လာရင်သူ့တကိုယ်ရည်သူ့မိသားစုကောင်းစားရေးအတွက်ဒီတက်ကြီးတက်လုံးကိုလက်ကင်တို့အဖြစ်လှုပ်ထားတာပေါ်သွားမှာဆိုလို့ဒေါ်ဆန်းစုကြည်ချက်ချင်းကန့်သက်တင်းသက်အောက်ခြေတက်မတော်ကောင်းအောင်လှုပ်ဖို့လှုပ်ဆောင်ချက်မှန်သမျှအကုန်ပယ်ချလူလှုပ်ခဲ့တာဖြစ်တယ်အဲ့တော့အခု2019ထိတည်ငြိမ်အေးချမ်းပြီးတော့ပြည်သူရဲ့ချစ်ခင်မြတ်နိုးမှုကိုတစုံတရာရရှိခဲ့တဲ့မြန်မာတပ်မတော်စစ်တပ်ဟာအခုကြည့်2021ကနေအခုချိန်ထိ3နှစ်တော်တဲ့မှာပြည်သူတွေခွဲလုံးဝပလက်မှောက်ခုံဇောက်ထိုးဂျွန်းထိုးညှောသွားပြီဘယ်စစ်သားကိုမှပြည်သူကမလို့ကျင်တော့ except ကျွန်တော်တို့လိုပြည်သူဘက်အမှန်တရားဘက်တော်လှန်ရေးဘက်တိုင်းသားတွေဘက်ကိုရပ်တည်တဲ့ပြည်သူစစ်သားတွေကလွဲလို့အဲ့တော့ခင်ဗျားတို့မင်းအွန်လိုင်းလူမိုက်နောက်လိုက်စစ်ကြုံဖြစ်နေခင်ဗျားတို့ဆက်သွားမလားခင်ဗျားတို့နေ့စဉ်ဆိုနေတဲ့နိုင်ငံတော်နိုင်ငံသားတို့ဤတစ္ဆာကိုစောင့်သိယူသေးပါမယ်ဆိုတဲ့တစ္ဆာတရားကိုပြန်လဲစဉ်းစားလိုက်နာပြီးတော့ပြည်သူစစ်သားတွေဖြစ်ပြည်သူတိုင်းသားတို့နဲ့ပူးပေါင်းကဖက်စစ်လူမိုက်ဖက်စစ်စောက်ယူမင်းအွန်လိုင်းရန်နေရဖြိုဖျက်ဖို့ဝိုင်းကြိုးစားမလားနောက်ဆုံးရဆွဲရောက်နေပြီဆိုတာလာရှိုးကစစ်ဌာနချုပ်ကြီးကြသွားပြီးတဲ့အချိန်ကဝန်နေပေးလိုက်ပြီဖြစ်တယ်မကြခင်အရခမြေကစစ်တိုင်းတွေလာမယ်မြောက်ပိုင်းဘက်ကစစ်တိုင်းတွေလာမယ်အရှေ့တောင်ဘက်ကစစ်တိုင်းတွေလာမယ်မကြခင်အလဲအညာလာမယ်โอเคအားလုံးကျေးဇူးတင်တယ်မိမိတို့ရဲ့ဆွေမျိုးသားချင်းမိသားစုတွေဖက်စစ်ကြုံဖြစ်
လူမိုက်ဘဝဆက်ပြီးနွန်နဲ့အုံးမဲ့လူတွေရှိရင်လှမ်းဆွဲဆောင်စီယုံပြောပြနောက်ဆုံးဝန်နေပေးပါသူပြောနေတဲ့ကျွန်တော်ခင်ဗျားတို့ဘက်ကပြန်ဆွဆွဲမယ်ဘယ်နိုင်ငံခြားဘယ်နေရာကမဟုတ် no နေပြည်တော်နဲ့မိုင်း3-4-50အကွာကကျွန်တော်ပြောနေတာဖြစ်တယ်အားလုံးကျေးဇူးတင်တယ်